ကုန်းရွေလင်းရန်သည်အဘဲကြောင့်လူမျိုး၏လှုပ်၍နေပါသနည်းအပိုင်း6ဝါနွေလင်းဟံအာယာဟုအထာသင့်သူဇယာနွေဦးကိုကိုဆိုတဲ့စာချိုးလေးခမကြားဘူးသလားဗျကိုနွေလင်းဟံ၏အမေကြောင့်ဘာမှပြန်မပြောရင်လေသူ့ဘာသာသူရှာချမ်းပြီးရှင်းပြလိမ့်မည်ဖြစ်သည့်တိုင်စကားတော်လေးနှင့်ဆိုပါကပြောပြမဲ့သူဘိုးမူအားတက်စေသည့်အပြင်အော်ဆဲ၍ပင်မကောင်းသောလျက်စစ်မီဆိုသည်မှလည်းယခုဒီတိုင်အောင်အလင်းမပြသေးသောကြောင့်ကျွန်ုပ်သည်အောက်ပါအတိုင်းစကားပြန်ထောက်ပေးလိုက်လေ၏ခုံးလိုက်တဲ့စာကြိုးလေးပါလားကိုနွေလေးဟန်ရအကြောင်းစုံလေးသိအောင်လင်းပါဦးဒီလိုဗျယာဟူအိမ်ကခွေးယူဝဲစားကောင်းကြီးကိုမွေဟောက်တင့်သူရေမန်းတိုက်လိုက်လို့ငြိမ်ကျသွားပြီတဲ့ညမှာပေါ့ဗျာအဲ့ဒီတော့ကရှေ့နေတယ်ဆိုတာထုံးစံတိုင်းအမှုစားမလိုက်ခင်တခါလိုက်နေတုန်းလဲအခါကလိုက်ပြီးသွားရင်လေအောင်မြင်တဲ့အထိတ်မတ်နဲ့တခါအဲ့ဒီလိုအကျဉ်းချင်းအလီလီဂါရတာထုံးစံကိုဗျအဲ့ဒီညလေယာဟုရဲ့ခွေးကိစ္စပြေးလဲသွားလေတော့ကျုံနဲ့ယာဟုပေါင်းပြီးရှေ့နေနွေဦးကူကူနဲ့မွေဟောက်တင့်သူတို့ကိုဆိုင်ကောင်းကောင်းတဆိုင်မှာတဝိုင်းစီစဉ်ပေးရတော့တာပဲဗျို့အဲ့ဒီရတဲ့စပြီးအဲ့ဒီစာချိုးလေးဖြစ်လာတာပဲဗျဤသို့ဖြင့်ကိုနွေလင်းရန်ပြောပြသည့်အကြောင်းအရာများကိုအများသူကဖတ်ရှုနိုင်ရန်အလို့ငါဝတ္ထုရေးသားဟန်ဖြင့်ကျိုးစားဖော်ပြလိုက်ရပြီတော့သည်နမေကြောကြလာသောဟေဇေဒုခိစာရောဇက်တွင်ဖြစ်သည်ယမကလူလင်ဒီများအရက်တော့ရင်သေးဖြစ်တာကိုဟုဝါအရင်ဆုံးကိုနွေလင်းဟန်ကတောက်လက်စအရက်ခွက်ကိုစပွဲပေါ်သို့ဟန်ပါပါဆောင်းချရင်ပြောလိုက်ရာရေအိမ်မှယခုပင်ပြန်လာသောကိုရာဟုမှထိုင်ရမလို့ထားရမလို့နှင့်အိုတူအန်တန်ဖြစ်သွားရလေသည်တို့နှင့်ကိုရာဟုလေအရက်တော့တာသိမဖြစ်လို့ရွှေဖြစ်ရမှာလားဗျဟုပြန်ပတ်ပြီးမှထိုင်ချလိုက်သည်သူ၏အမှုတဲ့နှစ်ယောက်စကားအခြေတင်ဖြစ်နေကြလေရာရှင်နေဤနွေဦးကူကူမှမိမိတထားအပ်သောပညာဖြင့်ဝင်ရောက်ဖြန်းပြေးပေးလိုက်ရလေသည်ဟေးလူကြီးဘာလို့ဖြစ်နေကြကျုပ်ကနောက်တမှုထပ်အပ်ခြင်းနေလို့လားဗျထိုစကားကြောင့်မိကိုရေနဲ့နှိမ့်လိုက်တဲ့ကဲ့သို့ကိုနွေလင်းရန်နဲ့ကိုရာဟုတို့ချက်ချင်းငြိမ်ကြသွားလေသည်ဖောက်ကလစ်ဒါပါစကားလုပ်တဲ့အတမှုပါတကယ်ဆိုရင်ဘီယာဘူးတို့၎င်းကိုကာကိုလာဘူးကိုတို့၎င်းဖွင့်နေအတမှာအဲ့ဒီခိုင်မှာပဲတိတ်ဆိတ်သွားမှုကိုလှုံနှိုးလိုက်သည်ကမွေဟောက်တင့်သူဤကိုလာဘူးဖောက်လိုက်သောအတန်ဖြစ်လေသည်မွေဟောက်တဲ့သူမှာငှက်ဖျားနလန်ထားစာဖြစ်လေရာအရက်ပြင်းများကိုပြန်မတောက်နိုင်သေးပဲနားထားသောအချိန်ကာလဖြစ်သောကြောင့်ကိုကာကူလာသာမှာတောက်လေခြင်းဖြစ်လေသည်အခုပွဲကိုလေရှင်နေဤနွေကိုကလိုက်ခဲ့စမ်းပါဗျာဒီပွဲမှာခမရဟီးရိုးပဲခမရကိုချီးရစလုပ်ကြမှာဗျာအရင်မတောက်ခြင်းလဲအမီးစားဖို့ဗျာဟုအတင်းခေါ်လာသဖြင့်လိုက်လာခဲ့ခြင်းဖြစ်သည်ဆန်ရှင်မာကြီးမမဟေစေကြီးလက်ရအမီးများကိုလေမစားရတာကြာကြည်ပြီကိုမွေဟောက်တင်သူသည်ကိုလာကိုဖန်ခွက်တဲသူအရှိန်နှင့်လောင်းထည့်လိုက်ရာဖန်ခွက်တဲတွင်ကိုလာတဝက်အမြုပ်တဝက်ဖြစ်သွားသဖြင့်အမတ်တမဲကြည့်လိုက်ရင်စတော့ဘီယာကဲ့သို့ထင်ရလေတော့ဤကိုတင်သူကအမြုပ်တွေကိုနှခမ်းနှင့်အသာဖိချလိုက်ရင်ဖန်ခွက်တဲမှာကိုလာကိုကြိုက်ချလိုက်ကာအဲ့လိုမျိုးဟာကနေတစ်ချက်လှုပ်လိုက်သည်ဤဒီကိုမြင်လိုက်သောကိုရာဟုမှခွိကနေအတန်သိတစ်ချက်ရည်လိုက်တို့သောဘသူကမှတတိမထားမိလိုက်ကြကြေထို့နောက်မွေဟောက်တင့်သူသည်အင်ကြီးအိတ်ကထဲမှပလင်းလေးတစ်လုံးကိုထုတ်လိုက်ပြီးကိုလာပလင်းထဲသို့23ဆက်မြလောင်းထည့်လိုက်သည်ထို့နောက်ဂျန်သူများဘက်သို့လက်ထဲမှပလင်းလေးကိုထိုးပေးကရောကြပါဟုံးလားဗျတယ်လီကျမ်းမှာရေမန်းလေ96ပါယောဂအကုန်ပြောက်တယ်ဗျလောကုလုတ်ပြီးညှိုးနေသည်ဤဒီတွင်ရည်ကျင်စိတ်ကိုအစွမ်းကုန်ထိန်းချုပ်ထားသောကိုရာဟုမှကိုလာကိုရေရောတောက်နေသောမွေဟောက်တင့်သူကိုကြည့်ပြီးဆက်လက်ထိန်းချုပ်ခြင်းကမစွမ်းသာသောဖြစ်ခိုးခိုးခိခိနဲ့ထိုင်ရည်လေတော့သည်အဆိုပါရည်တံကို
She ne in we guga, you were a tan panzapi at tan panhalia, Yakuka, Lagan Kuyahu eat, a long swim up where condo, Kuku keke jida miago, Clifform young chanere, now la no damia, we yaw nasi nanjabi pili e, Iga, Sakahache. Kuyahu jidanjo, we held in duma, may doabi. Come up by Galebia. Who, any lamongo ping, ah, Kuyahu, me lady. To a car. We held in to Lamoma, say me, yo, Leo, me and Wado, go and really hang up. Ho, go then. Come yell among a muley, Larino. Pema tatuda, a labiao. The Abbey Jones a galanjon, wimp young billy. Toto, go and really hang is a gajo. We held in to ma, say me, bebe, boo, juibe, sweet sweet cone wabi. To Lamoma, say me, you go, Jan let a papi, love we yip yard gay do, the papa slamboing. Come here, Basso Gara, le, ta, mui hao, bia, mui hao, yo. Ingle, lu, cobra, lu, corre. C-O-B-R-A, cobra. Mui hao, tin, du, bia. The walk gone, no? Dabi, me, a ta, shi, hm, titabu, titabu. Oo, Tony Money, de la zep, jam, pioni, lit, shi. Kun, li, eh, a ta, nye, ni, layadi. Kudin, du, aro, quade, a legend, gula, o, de jade, a go, mobi, like, bi, la, mama, mui hao, yo, good, the papa, poga. Cobra, qua, cobra, Taka taka, ye yo nilly the pit. She ne inu go goody. Go then do the congo polia. Ho ba go then do ya. Mui hao ji ma, mui hao ji is a babia, eh? Nere gona. But bien ye de mea lalu. Do you lay a meow da babia. Chomo pioso nilly di. Tozin, why ne do ludiao yao labi? Di why a geno lacko di collai the lalu who may lady? Come ya, badule, who she ne ya pian mila ya. Oh, genoa, go deep pure sadedu, ran rich back mea. Lujimino doujine go deep manamia, pure sad pina mare. Ran rich pijao, cat with pini do guya hua. Ba, go deep, hola. Yamaka lulin sisidia, eh. Go deep mata boo, no? Amuda nyazin do, paladilla. Be eve doude, ye, no? Who, Ali shall leave you wimbioli ya? Go this ya ran rich, gong go niali eat. To job, go nuili and a ran rich go messy to pump, may biabi. Eh, lua alube. Ye lean in a window, I shwin ora who cadu do wimbiobi abian. Tozin, toda ma biedi do muiho dindua. Yiligori, chogdu, muiho a car, go did call up, pure bill yam labia. Joga abienda lumia de be me. Go di logaro, a mali isi talu jabarebia. Who, or a malai de pit, ran rich le, wamia wanda pit, let don yon tongue yet. A yerobo on yami, who bioga, Tony yama, cado do twella gedi. Go di de jo mateneno, joga, udine mateu ya. We hold in the wa, no matlan or biole dole, go di si a ran rich jamaja, mate ja like ji. To chi ma bin, tanadan. Sain de du, yakwa ocho yimu, jack dosin huin la liya. Sain de ma tau don du miya ma, pyo la za ska miya jodi ya yetan lai bi, chi ni u, na suin lai jadi. Oh, alo isi wa no. Chone, e bian ga ni dekwa tapla wimora wa bia hu. Gu jaga bian pyo lai do ma, he ze yi doke sain li de nai, mula dain, pyo dan so da miya pi, bian le si ga toa li do. Ha, go then do, ni bilabia. Go jetty, the yagode dajin pieto, go then do, mean like the pit, land no sell like it. Go lava bia, who? We held then do a, go lagoli, miaubian, pianpi lady. Go jetty, go sing yame wango, do be pieto jout, we held then do do wango, udiga, ten ten mamma shawla, lidodi. But is gaga on each other, labia. Yagwa ocho yemu, go jetty, sagayo follow ye. Tango a little long sway you yet. We held then to do why ma, when time lightly eat. Togedo gongs in on me, ye young, ye za like me the pit. Why name my wa yin though, go nuili hang up, a mian cargo in a luna, out by dying pianpi like thee. Say I issue down ye, yet thou the abishila, my ye jana in the last of the sajong, sway nuili jara babia. Mama, go nuili hang up, yet thou the abishile. Lama tau ne hu, pinya si ni pie, ne lai jin pie di.
ตู้ตอดามิโอซูลิงแอนโทนิโอผิดอยู่มะกะอันซ้อมมาไม่ရှိတော့တော့ရက်ွက်အုပ်ချုပ်ရေးမှုကြီးမှာဟောကျွန်တော်လည်းဆရာကြီးရွှေဦးတော်ရဲ့ပြိဿဘေးဗျလှုပ်ဆမ်းမအောင်ဘဟုတုတာလေးရအောင်ဝင်ပြောရင်စပွဲပေါ်မှာလက်ကြံပလင်ဟုတ်သူ့ဖန်ကွက်တဲ့သူအကုန်လောင်းထည့်ရင်ပြောလိုက်လေသည်ကိုရဟုကခေကနေတစ်ချက်ရည်လိုက်ပြန်ညာမွေဟောက်တဲ့သူကမျက်ထောင်ညီကြီးပြလမ်းကြည့်လိုက်တဲ့ဖြစ်ဆ
ောင်းထားပြီးမှွေးကြိုင်နေသောအမီးတဝဲကိုလာချပေးလေသည်ဒီမီးကုံရင်ဝိုင်းသိမ်းကြတော့နော်ဆိုင်ပိတ်တော့မယ်ရှင်မမဟီစေကအတန်းချိုချိုရှက်ရှက်လေးဖြစ်ပြောလိုက်ရာရှင်နေနွေကူကူကဒါပါမီးလေးဗျာဟုမေးလိုက်အတာတို့ရလက်ရပြေလုံးချမ်းသာလေဖြည်းဖြည်းစားကြပြီးဝိုင်းသိမ်းကြတော့နော်ဟုမမဟီစေကစပွဲပေါ်မှာပြောင်းနေပြီဖြစ်သောပလင်းကိုလှမ်းကြည့်ဝိုင်းသိမ်းကြရင်ထပ်ပြောလိုက်ပြန်သည်ထိုအခါရှင်နေနွေကူကူကပြေလုံးချမ်းသာလေးရမှွေးနေတာပဲဗျာအရသာရှိမယ်ပုံမဲစိတ်ချပါကျွန်တော်တို့ဒါလေးကုံရင်ပြန်ကြမှာပါဟုဆိုကစပွဲအောင်၌ဖွက်ထားသောပလင်းတစ်လုံးကိုထုတ်ယူပြီးဝိုင်းပေါ်သို့တင်လိုက်လေသည်ပလင်းပေါ်၌ကတ်ထားသောတစိမ့်မှာဖက်ဒရီရန်ဟုသည်ဟုတ်ကဲ့ပါဘိုင်းချောက်ကူအိန္ဒိယမှာခေတ္တခဏရင်နာခွင့်ပြုနောက်လာမယ့်အပိုင်းတွေကိုလည်းဆက်လက်ဆောင်ရွက်နားဆင်အားပေးကြပါဦးကျွန်တော်မွေလင်းဟံပါအားလုံးကိုကျေးဇူးတင်ပါတယ်